Rose Rider ဇာကားကိုရိုက်ရတာမှာပေါ့နော်အဲ့ဒီကားအတွက်ကိုလည်းကျွန်တော်တို့ဟိုရှင်းပြမင်းသားတွေအကုန်လုံးဟိုအများကြီးပြင်ဆင်နေကြရပေါ့နော်ကျင်းနေဆိုလဲကစားကြတယ်အဲနေတို့ကျန်လို့ဆိုလို့ရှင်တော်တော်လေးကောင်းနေတို့ကစားထားတာကျွန်တော်ကကြတော့ဘာဖြစ်လဲဆိုတော့ဟိုခြေထောက်ကကျိုးထားတဲ့အတွက်ကြောင့်မလို့ကျွန်တော်တိတ်ပြီးတော့ပြပြလောလောမလုံနိုင်အဲ့တော့ဒီဘယ်လီရိုက်တယ်အဓိကတော့ဖိုက်ကြချင်တာပေါ့နော် ไปจ้ะจนเบลเยียมได้โหตะบี้ออกคงปอกไปแล้วการีมันซ่อนနိုင်มั้ยสรแล้วซีอ่ะตึกไม่จ่าอูเพียงไอ้มาจนดีมาป่ะเนาะตวยไปแล้วจนทรีทเมนต์นี่บะเลิกเลยเลิกตาก็อะคูตะบัดตะขาป่ะเนาะจนเลิกไปเอ่อจนน่ะละอตวินมาละอตวินมาจนอาสาแล้วช่อเลยไอ้อูเนเน่ลั้นช่อตาลีตะลีย้ายตาลีเลิกเลยแล้วดีทรีทเมนต์เลิกเลยလောက်ကြပါလဲဆိုတော့weight နေနေဆိုလို့ရှင်အဲ15ပေါင်လောက်ညီပါပေါ့နော်ကြာပါတယ်ပြီးတော့ radio frequency ပေါ့နော် ညီပညာ technology ကိုအသုံးပြုထားတဲ့ beform နဲ့လုပ်ပြီးတာဖြစ်ပါတယ်ရှင်ဒီ beform ဆိုလို့ရှင် US နိုင်ငံကနေတင်သွင်းတဲ့ Vira အမှတ်တစိတ်ရဲ့ V30 မှာပါဝင်တဲ့ဟို hand piece တစ်ခုပဲဖြစ်ပါတယ်ရှင် ဒီ hand piece ကဆိုလို့ရှင်တော့ဒီ weight loss ပေါ့နော် weight loss ကို လုတ်တဲ့လုတ်ချင်တဲ့လူတွေဟို treatment ပေါ့နော်ပြောလို့ရှိရင်သူနဲ့အတွဲဖက်ပြီးလုတ်တဲ့နာကတော့ဂျင်ပေါ့နော်ဂျင်ဆော့တာပေါ့အဂျင်ဆော့တာ ဂျင် ဆော့တာနဲ့ဒီ treatment ရဲ့နောက်ပြီးတော့ injection ထိုးရရဲ့ပေါ့နော်သုံးမျိုးပေါင်းဆက်လိုက်မယ်ဆိုလို့ရှိရင်တော့ amazing result ကိုရရှိမှာဖြစ်ပါတယ်ရှင် SkinDerella ဆီကန်းကိုဘာဖြစ်လို့ရွေးချယ်ပြလဲဆိုတော့ကျွန်တော်တငယ်ချင်းဆရာဝန်လင်းများရှိတယ်သူတို့နှစ်ယောက်လည်းဒီမှာ treatment ယူဖို့လဲပြောတယ် သူကလည်းအရင်တော့အဲ့လိုပဲအဲခပ်ဘဝလေးညာနေပြီးတော့နောက်ကြောက်တစ်ပြည့်ပြည့်နဲ့ပိန်တော့ကျွန်တော်မေးကြည့်တော့ဘယ်လိုဝေးချရလဲပေါ့နော်အဲ့တော့ဒီမှာ treatment ယူတယ်တဲ့ယူပြီးတော့သူဟိုနန်းလေးပါလေးနည်းနည်းတစ်နေ့မနေ့20လောက်ရှောက်တယ်ပေါ့နော်အဲ့ဒါသူနှစ်လလောက်တည်းမှာတော်တော်ကိုကြာတယ်ဆိုတော့ကျွန်တော်ကလည်းဟိုရရက်ကလည်းဟိုနှစ်လလောက်ပဲလူတော့တာဆိုတော့လေကျွန်တော်ဂျင်တစ်ခုတည်းနဲ့ကလည်းမပြည့်စုံဘူးကျွန်တော်အဲ့ဒီမှာပါယူပြီး treatment ယူလိုက်တာနှစ်လအတွင်းမှာကျွန်တော်15ပေါင်လောက်ကြာတယ်ဘိုက်ဆိုလဲ 3လက်မှလောက်ကြာတယ်ပေါ့နော်အခုဟိုကျွန်တော်တို့ဒီနင်းစီစီဂျင်ဇာကာရိုက်တော့မယ်ဆိုရင်ဟိုတော်တော်လေးတော့ဟိုအစဉ်ပြေအနေထားရောက်သွားပြီဝီလိုစားလို့လဲကောင်းသွားပြီပြီးတော့ဟိုကိုလည်းအရင်ကထက်စားရင်ပိုပြီးတော့ယုံကြည်မှုတွေရှိလာတာပေါ့ အစဉ်မြင့်ဒီပညာရေးနဲ့ထွက်လုထားတဲ့ဆက်တွေကိုအသုံးပြုနေတဲ့ဒီ SkinDerella ဆီကံကိုပေါ့နော်ယုံကြည်စိတ်ချစွာလာရောက်ကြပါလို့ဖိတ်ခေါ်အပ်ပါတယ်ရှင်